Μια σάφια και μα. Μαχα μόγκαλάν σωτέ. Ματέ μια τζι τεπά σικέ πάτε. Έτσι, ματέ μια τζι μα. Έτσι, το γκου σικέ τε. Έτσι, το γκου. Απέγια σωρά. Του τεπά με τίτε. Ματάτε χα. Του τάτε. Του τίτε. Εδώ, την ήμα, μενε πάει μα, μόγκαλα ματέ μια τζίγα, του μέσου για χάντο, ναι. Γκέζακο τάουμα, σαν λάτε ετσέ μα, μόγκαλα ματέ τζίγα, του του σαν σαν πιόνιδε. Μισού για χάντοκα, για αόνιδευο. Χα, εσύ φιά, μπάτια μου πιόνε τα λεφιά, μπαψίνε το. Έτσι μα, μόγκαλα ματέ μια τζίγα, πιέτο μου δε, ακού πιο πιάλο, εσύ με πιέ παπού. Ακού πιο πιάλο, εσύ με πιέ παπού δε. Μια σοφία σι γιαούμε σοϊέν πιο πια ούμε ρε. Ερω μέσου για χάγκα, για αν όνειρευω. Παπιε το άπιλε, τα άτυξενε, τα άσεγουν σάρε. Ερω μόγκαλα ματέ μια τζίνε του σόγκαν τζάπιτο. Σόν πόμπι το μου πιτο. Μια σοφία σι γιαούτε. Μια σοφία σι γιαούτε. Έτσι, μέσου για χάντοκα, μια σοφία γου τε καρέ, σιώτε. Μπαγιόμουλε, σε ρωτούγα, σε ήμεν σάρε, λι. Τούγα, Γκέζακο τάουμα, σεντελάτε ετσέιμα. Μόγκαλα ματέ μια τζίγα, τούτου σαν σαν πιόνιδε. Ερω μπάτζα ο πιόνιλε, το πέτο μύρο, το αμπιτσέ μου φιά. Εσέν θεά σι γιαούμα μπε, το αμπιτσίλα ημέ ρε. Ερω μια σοφία μέντο μου δεβο. Γιαχάντου. Λίμα γιαχάν τετσούκα, Tutu san san di nai pade. Emmata ma tu san da di nai pade. Nga feya de, mia sa feya ga main de. Nga feya le di nai pade. Dabba me, me la yen, pio pia me so yen. Parita ka meyong ji de etwe, akuto emya ji pita pade. Da jang. Ayenga ma pyo khe pa bu de. Aku ba pshitwa bi le so do. Ho ayendong ga. Yahan da pa ga. Tu ga. Myasa fiya maintong mu de atai. Winigu malai na bu. Winigu malai na do. Tu ga nao bawa ma ngye jat. Ngye cha bido ne tatao, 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 tene chibi. Ngye migu kenza lai bido. Atuji ayanji senye lai bido. Piyan milan te pieta apse bawa yad. Tuye. Tenpai, tenpai le milan de. Ikati le milan de. Duko le milan de, Kabanju le milan de, Tepe le milan de. Elo tua pieta apsi, Hobe di be, Jwa la ya me de. Edi ha gu di ma, Mugalan mate miyaji ga, Dwi mien do, Tuga edi senye mu ma, Lo tua te atwe, Pion ba de de.
ယဟန်တော်တွေကမြတ်စွာဘုရားရဲ့တရားတော်ကိုအပြည့်အစုံမလိုက်နာဘူးဆိုရင်တမန်တိတ်ခပုတ်တွေကျူးလွန်တဲ့ဆိုရင်ငရေကြမှာလို့မြတ်စွာဘုရားဒီမှာမိန်တော်မူပါတယ်ဒါပေမဲ့တော်တော်များများကိစ္စမှာယဟန်တပါတဲ့ဝိနည်းကိုမကျူးလွန်ဘူးဒကာဒကာမတို့ရဲ့အကူအညီနဲ့ကျူးလွန်တယ်ဒကာဒကာမတို့ကယဟန်တော်ကိုလက်ထဲမှာပိုက်ဆံကမဲ့ဆိုရင်ယဟန်တော်ကသိခပုတ်ကိုကျူးလွန်လိုက်ပြီးတော့ငရဲကြပြီးမိလောင်ပြိတ်တာဘဝရမယ်အဲ့ဒီဟာကိုလိုလားပါဒလားအဲ့ဒါကြောင့်အခုကထိန်စီဇန်တဲ့အခါမှာယဟန်တွေကငရဲမကြအောင်ယဟန်တွေကမီးလောင်ပြိတ္တာမဖြစ်အောင်ကထိန်စီဇန်ကြပါယဟန်တို့ရဲ့လက်ထဲမှာနဝကမတ္တကာမမရောက်ရဘူးစီအတွဲလည်းမရောက်ရဘူးစာအိမ်မှာလဲတကားမှယဟန်တို့ရဲ့လက်ထဲမှာနဝကမမရောက်ရဘူးယဟန်တော်ကတကားမှပရဟိတအတွက်လဲပိုက်ဆံတကားမှမကန်ရဘူးယဟန်တော်ကဘယ်လောက်ဆင်းရဲတကားမှပိုက်ဆံကိုမကန်ရဘူးမထေရဘူးကပိယဝေယဝိစာဆိုတဲ့ကူညီပေးတဲ့တကားတကားမှတယောက်ရှိတဲ့ဆိုရင်သူစီမှာအထာလို့ရတယ်ပိုက်ဆံကိုင်းတဲ့ယဟန်တိုင်းမှာဖုန်းရှိတယ်ဖုန်းမှာဖုန်းနံပါတ်တွေရှိတယ်အဲ့ဒီဖုန်းနံပါတ်တွေကြားမှာယဟန်တို့ရဲ့တကားရကမတို့ဖုန်းနံပါတ်တွေလည်းပါတယ်ပေါ့မဖြစ်မနေယဟန်တို့ကိုစီအတွက်ဘယ်ဟာမဆိုအတွက်ထောက်ပံ့ခြင်းတဲ့ဆိုရင်ယဟန်တို့ရဲ့လက်ထက်ကိုနဝကမမပြပဲနဲ့အဲ့ဒါကရကမှာတယောက်ရဲ့ဖုန်းနံပါတ်ယူလိုက်ပြီးတော့သူတို့စီမှအထားလို့ရတယ်။ပြင်းယဟန်တော်ကလိုအပ်တဲ့အချိန်မှာတခါတဲ့ဒကရကမှာတို့ကိုပြောပြမှာပေါ့လုံးဝအဆင်ပြေတယ်။လုံးဝညင်ညွတ်တယ်။လုံးဝမြင်းမြတ်တယ်။နိဗ္ဗာန်လမ်းဖြစ်ပါတယ်။ယဟန်တော်ရဲ့ကပိယဝေယဝိစာစီမှနဝကမအထားမဲ့ဆိုရင်ဒကာဒကာမတို့ကယဟန်တို့ရဲ့ဝိနည်းကိုကာကွယ်ပေးတဲ့အတွက်ဒကာဒကာမတို့မှာအထူးကြီးကုတော်ဖြစ်ပြီးယဟန်တို့ကလည်းဝိနည်းပြည့်စုံတဲ့အတွက်သာသနာတော်ကိုလည်းကာကွယ်တဲ့နိဗ္ဗာန်မဲ့ဖို့ဘယ်အချိန်မှစတခါတဲ့အောင်မြင်နိုင်တယ်ဘယ်အပန်းမှဘယ်ဒေသနာမှဘာညာမဟုတ်တာတွေကြားစရာမလိုဘူးဘာကြောင့်မဟုတ်တာလဲဆိုတော့ယဟန်တော်ကပိုင်ဆံကိုင်းပြီးတော့ဒေသနာကြလို့မရဘူးလေအဲ့ဒီပိုင်ဆံကိုလုံးဝဖက်ပြေးလိုက်ပြီးတော့လုံးဝမကိုင်းတော့တဲ့အခါမှာပဲဒေသနာကြရင်ဟုတ်တာဖြစ်တယ်ဒီနေ့ယဟန်တော်တွေကပိုင်ဆံကိုင်းပြီးတော့အခန်းထဲမှာထားပြီးတော့ဧကထဲမှာထည့်ပြီးတော့ဒေသနာကြတယ်လုံးဝအချင်းနှီးသုံးညအကျိုးငရေမိပဲခံစားမယ်အဲ့လိုမဟုတ်တဲ့ဒေသနာကြတဲ့အတွက်ငရဲမိပဲခံစားမယ်ကိုလှဆားတယ်သူတပါကိုလှဆားတယ်လိမ့်ပဲပြောတယ်မဲ့ဖို့ရမှာမဟုတ်ဘူးပြီးရင်မိလောင်ပြိတ္တာအဖြစ်နေ့သိမ်းနဲ့ချီပြီးခံစားရမယ်အဲ့ဒါလိုလားပါဒလားအဲ့ဒါကြောင့်ယဟန်တော်ရဲ့ဝေယဝိစာကပ္ပိယဒကရကမာစီမာပဲအထားရမယ်လုံးဝမရှိဘူးဆိုရင်ဖုန်းလည်းလုံးဝမရှိဘူးဖုန်းနံပါတ်လည်းလုံးဝမရှိဘူးအဲ့လိုဆိုရင်လင်ရောက်ပြီပေါ့နော်လုံးဝမရှိဘူးလုံးဝပြီလို့မျိုးတခါတည်းပိုက်ဆံပေးလိုက်ရောအဲ့လိုဆိုရင်ယဟန်တော်ကငရဲမီစီစဉ်ပေးတာပေါ့မီလောင်ပြိတ္တာဘဝစီစဉ်ပေးတာပေါ့အဲ့လိုအခြေအနေမှလေအဲ့ဒီမှာတကားရကမှတို့မှကုတောရမယ်ဆိုရင်တောင်တိတ်အကျိုးမများဘူးတကားရကမတို့ရဲ့ကုတောကြောင့်ယဟန်တော်ကပြီးတော့ငရဲ့ကြမယ်ဆိုရင်မိလောင်ပြိတ္တာဘဝခံစားရမယ်ဆိုရင်တိတ်အဆင်မပြေဘူးပေါ့
Parahita. Parahita sadhan jao pisi. Si atwe pisi. Yahando ga letema paisan kaime soin atudu be. Sadhan da atuda pshen. Sadhan da yahane kuyendwe ga paisan kaime soin Mahayana lota. Mahayana pshetwabi. Bajong lai soro Mahayana ma paisan kainda kwenpyutareli. Therawada ma be paisan kainda tamitare. Dajong dakaraka maduga. Myamanange ma Therawada yahandui ma Mahayana yahan meloto pane. Yahando ga paisan lekhan lai bido paisan lekhan lo yade soyan. Sadhanta apshi paisan lekhan lo yade soyan. Sayyate achi ma paisan lekhan lo yade soyan. Parita atwa lekhan lo yade soyan. Sayyane lekhan lo yade soyan. Mahayana chichan chitabi. Pacho siyado elo mendo mudeli. Mahayana soda. Heterodox. Therawada soda. Orthodox. Siaro jiga shempiato memudobu. Uzenga shempiam. Mahayana soda. Heterodox. Heterodox soda. Heterodox. Hetero soda. Ticha. Odox. Doxi soda. Tatana. Ticha tatana. Orthodox soda. Ditatana. Muyentatana. Mahayana sura ticha tatana. Therawada sura muyentatana. Pacho siadoga dilo shempia tade. Miaswafia ye amendone enyi mnete yahandodwiga. Miaswafia ye amendogu lemakantote yahandodwiga. Ticha piang piang dilwe. Lote yahandwiga. Muyen tia mahotobu. Edigo Mahayana lo kodelo. Pacho seado ishen nandamala biwontaga mendo mude. Muyen tatana soyen. Be yaha ma be achiene ma be paisa ma lekalo meyabu. Pisi osale beha nehma. Pahlelo meyabu. Tengangu bibi. Nawakama lekame, tengangu bibi ticha tengangu lekame, longwa tamitade, Mahayana pshitabi. Elo lolo yade, elo lo tende, elo lo ya me sote, daka, dakama, yahan tilashe, alon, pio pio chen, Mahayana pshitabi. Bajon le, ticha tatana, muyen tatana mahoto. Muyen tatana sura paisan makan yadao. Paisan kain lo yade suen ticha tatana. Mahayana. Heterodox. Daso katein piantame suen. Amyen miyason katein piantame suen. Miyaswa fiya ye muyen tatana ne anyi. Piantama be tike amyen miyason pshituame. Eda jao. Katein piantame soyan, yahando dwiga paisa lete ma makain bane, tudo ye weyawi sa pshisi, kapia pshisi, daka, daka ma pshisi. Leka anbe si zenyen sempire. Yahando dwiga lene, paisa ngu kankan chen, edi tikkana pshone. Ngye mi japi. Matame kanyen longwa misaibu no? Data cha. Longwa misaibu. Mati bane. Longwa misaibu. Tide soyen. Da paisan. Da yahan. Paisan gu lema kanyabu lo miyaswafia mendo mude. Da titi matiti misaido bu. Nga yahan suratiyen. Da paisan suratiyen. Da le suratiyen. Da aku kaini de tueni de sa ehma pshisi, yuyu pshisi, be ejaune pshisi, parahita si, senye lu, ki tuem lu, ka, lanka tuem, be hamso. Kain kain chen, titi chen, ngye mi atwe, piantalo yababi. Mi laun pieta bawa atwe, tekare piantalo yababi. Bajong le, ticha tatana, miyasafia e diadogu lema kandobu, melaina chendobu, Kulu chenda abe lukta.
မြတ်စွာဘုရားကဘာကြောင့်တရားမိန်တော်မူလဲမြတ်စွာဘုရားအောင်မြင်တဲ့ဟာသူတပါအောင်မြင်နိုင်အောင်တရားမိန်တော်မူတယ်ငရေကြအောင်တန်တရာဝိလေအောင်မိန်တော်မူမူဘူးတကယ်တော့ပရဟိတပြုအောင်တောင်းမြတ်စွာဘုရားတရားတော်ကိုမိန်တော်မမူဘူးဒါကြောင့်မြတ်စွာဘုရားရဲ့သာသနာတော်ကိုကာကွယ်ခြင်းတည်းဆိုရင်ပရိယတ္တိအဖြစ်တောင်းမကာကွယ်ဘူးမကာကွယ်ဘူးပရိယတ္တိဖြင့်သာသနာတော်ကိုမကာကွယ်ဘူးတဲ့မြတ်စွာဘုရားမိန်တော်မူတယ်လေဗျာမနာပုံနာကိုမြတ်စွာဘုရားမိန်တော်မူတယ်ငါဖေယာတဲ့မြတ်စွာဘုရားမိန်တော်မူတဲ့ငါဖေယာပရိနိဗ္ဗာန်စံပြယံငါရဲ့သာသနာတော်ကတတိပဋ္ဌာန်၄ပါးအာထုတ်ယံကြားရှဲခံမယ်တတိပဋ္ဌာန်၄ပါးအာမထုတ်ဘူးဆိုလို့ရှိရင်ကြားရှဲမခံဘူးတဲ့ငါဖေယာပရိနိဗ္ဗာန်စံပြီးတော့ပရိယတ္တိသာသန္တတွေမှာသာသန္တတွေကတရားတော်ကိုအလွတ်ကျက်ရန်ငါဖေယပရိနိဗ္ဗာန်ဆံရန်သာသနာအကြာကြီးခံမဲဆိုတာမြတ်စွာဘုရားရဲ့စကားတော်လုံးဝမပါဘူးမြတ်စွာဘုရားအာနန္ဒမထေကြီးကိုဟောတော်မူတဲ့ဟာအကောင်းလုံးဟောခဲ့လားအကောင်းလုံးဟောခဲ့လားကြားဖူးလားဒါမြတ်စွာဘုရားဟောထားတဲ့မြတ်အကုန်လုံးအာနန္ဒမထေရကြီးကိုဟောထားတယ်တဲ့အဲ့ဒီကိုယုံကြည်တယ်မလားလက်ခံတယ်မလားအဲ့လို့ဆိုရင်ပြတနာအကြီးကြီးဖြစ်သွားပြီဘာကြောင့်လဲဆိုတော့အာနန္ဒမထေရကြီးကလေမြတ်စွာဘုရားစီမှနားထောင်ထားတဲ့မြတ်စွာဘုရားရဲ့တရားတော်အကုန်လုံးကိုပထမတန်ခါရနာမှာဟောတဲ့လေအာနန္ဒမထေရကြီးကမြတ်စွာဘုရားစီမှာကြားဖူးတဲ့တရားတော်မှာတခုတူတူတိတ်တိတ်လှလှဝဲဝဲထားပြီးမဟုတ်တာရှိလားမရှိဘူးဒါကြောင့်မထေရကြီးတွေကအထက်ကတာစာပေမှာပြောတဲ့ပရိယတ္တိပထမပတိပတိဒုတိယဆိုတဲ့ဟာမြတ်စွာဘုရားရဲ့တရားတော်နဲ့မညီဘူး။ဘာကြောင့်လဲဆိုတော့အာနန္ဒမထေရကြီးကအဲ့ဒီဟာမဟုတ်ဘူး။အဲ့ဒါကြောင့်မြတ်စွာဘုရားကလည်းအဲ့ဒါမဟုတ်ခဲ့ဘူး။အဲ့ဒီကိုဆရာတော်မထေရကြီးတွေကလက်ခံသင်ပါတဲ့အထက်ကတာမှမထေရကြီးတွေကမိန်တော်မူတဲ့ပရိယတ္တိပထမပတိပတိဒုတိယဟာမြတ်စွာဘုရားရဲ့စကလုံးတော်မဟုတ်တဲ့အတွက်မထေရကြီးတွေကဆုံးဖြတ်ထားတဲ့အတိုင်းပဲရတယ်။ဘာကြောင့်ဆိုတော့မထေရကြီးတွေကဆုံးဖြတ်ထားတယ်လေ။ငါတို့ရဲ့စကားမြတ်စွာဘုရားရဲ့စကားနဲ့မညီဘူးဆိုရင်ငါတို့ရဲ့စကားကိုဖဲရမယ်တဲ့။ဒါမဲ့ဒါမထေရကြီးတွေရဲ့ဆုံးဖြတ်ချက်ပဲမဟုတ်ဘူး။မြတ်စွာဘုရားရဲ့ဆုံးဖြတ်ချက်ဖြစ်ပါတယ်။ဘဲမှာလဲပရနေဘာနာတုတ်မှာမြတ်စွာဘုရားဆုံးဖြတ်တယ်။ဒါကြောင့်ဦးဇင်းတို့ကမြတ်စွာဘုရားကိုယုံကြည်တဲ့ဆိုရင်တတ်တာအ ਨੇ ဆုံးဒီလောက်လောက်ရှိတဲ့ဆိုရင်အဲ့ဒီမထေရကြီးတို့ကမိန်တော်မူတဲ့ပရိယတ္တိပထမပတိပတိဒုတိယကိုဖဲရတယ်။ပတိပတိပထမပရိယတ္တိဒုတိယဖြစ်ပါတယ်။ဒါကြောင့်ပရိယတ္တိမဟုတ်တာပဲပฏิပတ္တိအာမထုတ်ပန်းနဲ့လေပရိယတ္တိမဟုတ်တာပဲပฏิပတ္တိအာထုတ်တဲ့ယဟန်တွေပရိယတ္တိတန်းမှာပဲလေးလာမှာပဲပြေဆုံးပါတဲ့အစင်ပြေတဲ့ပရိယတ္တိအချီနှီးတဲ့မြတ်စွာဘုရားမိန်တော်မူတယ်ဘယ်မှာမိန်တော်မူလဲမိုးတိုင်းလေးပါဥပမာမှာမိန်တော်မူတယ်ဟိုအရင်နှစ်ပတ်ကြာပြီလေဦးစန်းကဒီမှာဟောထားတဲ့မိုးတိုင်းလေးပါဥပမာဒါမဲ့မိုးတိုင်းလေးပါဥပမာတော့နှစ်ပုတ်ရှိပါတယ်
အရင်ကဦးစင်ကဒီမှာပြောပြထားတဲ့မိုးဒိန်ဥပမာတပုတ်တယ်ပဲဒီနဲ့ဦးစင်ပြောပြမယ်နောက်တပုတ်ပရိယတ်တိအချီနီဆိုတဲ့မိုးဒိန်ကိစ္စပရိယတ်တိဘယ်လောက်အချီနီလဲဆိုတော့မိုးဒိန်လေးမျိုးရှိတယ်ချိန်လိုက်မချိန်ဘူးယူလည်းမယူဘူးချိန်တော့ချိန်တယ်ယူရောယူမယူဘူးယူရောယူရတယ်ချိန်တော့မချိန်ဘူးယူလည်းယူရတယ်ချိန်လည်းချိန်တယ်အဲ့ဒါပါလေတဲ့မြတ်စွာဘုရားပြီးတော့မိန်တော်မူတယ်ချိန်လည်းမချိန်ဘူးယူလည်းမယူဘူးဆိုတာပရိယတေလည်းမတတ်ဘူးတောတာပံမက်ဖို့တောင်မရသေးဘူးအဲ့ဒီကိုချိန်လည်းမချိန်ဘူးယူလည်းမယူဘူးလေတမဘဝတိလာနင်းနေလီနားလေလာကြဖူးလားဦးဇန်ထက်အများကြီးပေါ်ကြဖူးတာပေါ့လေတမတွေအတွက်ဘာအရေးကြီးလဲချိန်တာပို့အရေးကြီးလားရွာတာပို့အရေးကြီးလားမေဝါဘဲနဲ့ချိန်ပဲချိန်မယ်ဆိုရင်အကျိုးရှိလားအနည်းဆုံးနင်းနေလီပဲအကျိုးရှိလားတကယ်တော့နင်းနေလီမှာအကျိုးမရှိဘူးအချီနှင်းချင်းတော့ချင်းတယ်မိုးတော့ယွာတော့မယွာဘူးဆိုတာပရိယတ်တိတတ်တဲ့ဒါပေမဲ့တောတာပံမဲ့ဖို့ကမထံအာမထုတ်ဘူးတဲ့ချင်းတော့မချင်းဘူးယွာတော့ယွာတယ်ဒကာဒကာမတို့လဲတမတို့ရဲ့ကိစ္စနည်းနည်းလေးနားလဲလားနာလဲတယ်နော်လဲတမမာလီမိုးတိုင်းကလုံးဝမချိန်ဘူးဓမ္မေယွာတယ်ဆိုရင်အကျိုးရှိလားဘယ်လောက်ရှိလဲနဲလားများလားအများကြီးပဲအများကြီးပဲနော်အဲ့ဒါဘာနဲ့တူလဲပရိယတ်တိမတဘူးဓမ္မေတောတာပံမေဖို့ကမ္မထံအာထုတာနဲ့တူတယ်တဲ့။နောက်မြတ်စွာဘုရားရဲ့တရားတော်ဖဲချင်းလားမဟာယာနလှုပ်ချင်းလားမဟာယာနမလှုပ်ပါနဲ့လေ။မြတ်စွာဘုရားရဲ့တရားတော်ကိုမဖဲပါနဲ့လေ။မြတ်စွာဘုရားမိန်တော်မူတဲ့ပရိယတ်တိပဲတတ်တဲ့ဆိုရင်အချီနှီးသုံးရ။အလောင်းလီနဲ့တဲ့။အလောင်းကြီးလီနဲ့တဲ့။စဉ်းစားကြည့်ပါဘယ်လောက်လီနဲ့တဲ့နော်။မြတ်စွာဘုရားတရားတော်ကိုတကယ်လက်ခံမယ်ဆိုရင်နော်ထေရဝါဒမဟာယာနမဟုတ်ဘူးထေရဝါဒမူယံသာသနာနော်လက်ခံမယ်ဆိုရင်အာကံစားရတယ်နော်ဟာမြန်မာနိုင်ငံမှာတရားအာမထုတ်တဲ့ယဟန်တွေအများကြီးပဲပရိယတ်တိဆိုတော့အများကြီးပဲဓမ္မမြတ်စွာဘုရားတရားတော်မဟာယာနမဟုတ်ဘူးထေရဝါဒမူယံတရားတော်အတိုင်းပြောမယ်ဆိုရင်အချီနှီးတယ်You are there, you are there, chain like chain there. Chain there, so yeah. Chain be do, you are there, so da ga. Ma chain be de, ma chain be ne, you are da te, po kaun la po ma kaun wula. Po kaun da po. Chain be do, you are there, so yeah, a miyaji po kaun de. Man so leta ma nene pien ta lo ya de li.နည်းနည်းစီစဲလို့အနည်းဆုံးခဏတစ်ဖြုတ်စီစဲလို့ရတယ်ပေါ့ဒါကြောင့်ချိန်လဲချိန်တယ်ယူလဲယူတယ်ဆိုတော့အကောင်ဆုံးပေါ့ဒါကြောင့်ဦးဇင်းပြောတာမဟုတ်တာလို့ပရိယတ်တိမဟုတ်တာလို့ပြောတာပတိပတိအာမထုတ်ဘဲနဲ့လေပရိယတ်တိလောက်တာမဟုတ်တာကြီးဦးဇင်းရဲ့တရားမဟုတ်ဘူးထေရဝါဒမူယံမြတ်စွာဘုရားရဲ့မူယံစကားတော်တအားခက်တယ်မြတ်စွာဘုရားရဲ့စကားတော်ကိုလက်ခံဖို့တအားခက်တယ်ဒါပေမဲ့မြတ်စွာဘုရားတရားဟောရင်လက်ခံအောင်ဟောတာလားအမှန်တရားဟောတာလားအမှန်တရားဟောတယ်ဒါကြောင့်ကိုယ်ကလက်မခံနိုင်ဘူးဆိုရင်လည်းဘာမှမပြောင်းသွားဘူးကိုကမကြိုက်ဘူးဆိုရင်လည်းဘာမှမပြောင်းသွားဘူး
မြတ်စွာဘုရားအဲ့လိုဟောတော်မူတဲ့အဲ့ဒါကြောင့်အဲ့ဒါမှန်ကန်တယ်ဒါဆိုဦးဇင်းတို့ကကထိန်အမြဲမြတ်ဆုံးကထိန်ပြန်ထားမယ်ဆိုရင်ယဟန်တော်တွေမှာပฏิပတ်တိတရားအားထုတ်ဖို့အကောင်းဆုံးအခြေအနေဖြစ်အောင်လူတာဖြစ်ရမယ်ဘယ်လိုလူမလဲပฏิပတ်တိစရာပါလဲတီလာတမာတိပညာအဲ့တော့တီလာမဟုတ်ဘဲနဲ့တမာတိထူထောင်လို့ရလားတီလာမဟုတ်ဘဲနဲ့တမာတိဘယ်လိုမှထူထောင်လို့မရဘူးယဟန်တော်ကပိုင်ဆံကိုလေစာဧကထဲမှာထည့်လိုက်ပြီးတော့ဒေသနာကြပြရင်လုံးဝအချီနှီးဘာလို့ဆိုတော့ပိုင်ဆံလုံးဝအပြီးဆုံးလှုပ်ပြီးမှပဲသူကဒေသနာကြပြရင်တန်ရှင်သွားတယ်အဲ့လိုဆိုရင်စာတန်တာယဟန်စဉ်းစားကြည့်ပါဘယ်လောက်ဆင်းရဲလဲစာတန်တာယဟန်ကိုကတိန်ဘွဲမှာရပါတယ်ကြက်တရပဲပြီးတယ်လီလိုင်းကတခါစီဖို့ပဲပြီးတယ်လီဒါမှမနေမကောင်းရင်ဒီပါရာစီတာမိုတခါဝဲဖို့လေအဲ့ဒါလို့မှာပေါ့တခါသွေးလက်ထံမူကာလိုက်ပြီးတော့လေနောင်နေတီသူကတော့ထားတယ်ဒါမဲ့နောင်နေမှာမနေပိုင်းမှာသူကပိုက်ဆံမပြေးရသေးဘူးလမ်းရောက်ပြီးတော့ကာတိုက်ယဟန်တော်ကပြန်လွန်တော်မူတယ်ဧကထဲမှာပိုက်ဆံတဲ့စာသင်သားယဟန်ပြန်လွန်တော်မူတယ်ဘယ်ရောက်မလဲမြတ်စွာဘုရားရဲ့တရားတော်ကိုလက်မခံဘူးမြတ်စွာဘုရားရဲ့တရားတော်နဲ့အညီမနီးဘူးမညီဘူးမနေဘူးလက်မခံဘူးမယုံကြည်ဘူးမလိုက်နာဘူးကိုကပိုတတ်တဲ့ပိုလဲပိုနာလဲတဲ့လို့ကိုကိုထင်တယ်လေမြတ်စွာဘုရားနာမလဲဘူးလေလိုင်းကစီမဲဆွင့်ပိုက်ဆံလို့တဲ့ဆိုတာမြတ်စွာဘုရားနာမလဲဘူးတဲ့လိုင်းကစီမဲအခါမှာလဲပိုက်ဆံမတုံးရဘူးဆိုတာကိုမြတ်စွာဘုရားနားလဲလားနာမလဲဘူးလားနားလဲတာပေါ့မြတ်စွာဘုရားနှစ်2500မတိုက်ခင်ဓမ္မအကာလီကောတရားဓမ္မတေအချင်းနဲ့မပတ်သက်ဘူးအမြဲတမ်းမှန်တယ်ဆိုတဲ့အခါမှာမြတ်စွာဘုရားမလားမလားမှန်တယ်ဘောအဲ့ဒီမိုဒိန်လေးပါဥပမာလဲအချင်းကာလာပဝန်းချင်းမှာအခါအသက်ရှိလားမရှိဘူးလားမရှိဘူးမရှိဘူးနော်မြတ်စွာဘုရားကအကာလီကောဓမ္မောမိန်တော်မူတယ်။အဲဒါကြောင့်မြတ်စွာဘုရားမိန်တော်မူတဲ့မိုးဒိန်၄ပါးပฏิပတ်တိမပါဘဲနဲ့တီလာမရှိဘဲနဲ့ဝိနည်းမပြည့်စုံဘဲနဲ့ပရိယတ်တိအချီနီးဆိုတဲ့တရားတော်ကိုမိန်တော်မူတဲ့အခါအချင်းကာလနဲ့အခန်းအတမရှိဘူးအမြဲမှန်တယ်စာတန်တာယဟန်တွေကပိုင်ဆံဂိုင်းပြီးယဟန်ဘဝကိုစမဲ့ဆိုရင်နောက်မှဆက်ဂိုင်းမလားမဂိုင်းဘူးလားဘယ်လိုထင်လဲဆက်ဂိုင်းမဲ့ပေါ့လေစဉ်းစားကြည့်ပါအသက်က10နှစ်15နှစ်ကလေးကိုအရက်တောက်တာတင်ပြမဲ့ဆိုရင်လေမိဘတွေကပြောမဲ့ရပါတယ်ကြောင်တက်တက်ဆိုရင်ညမှနင်းနေလိပြီယာတောက်လို့ရတယ်ဆိုနေနေငိမ့်တာဗီလေအဲ့လိုဆိုရင်သူကပြီးတော့အသက်ကြီးသွားရင်တော့အရက်ပြမလားမပြဘူးလေငငယ်ကတည်းကလှုပ်တဲ့အကျင့်ပြန်ပြတ်လို့အရန်ခက်တယ်ဒါကြောင့်အထူးသဖြင့်စာတန်တာတွေတခါမှစီအတွက်လဲစက်တွေးရေးအတွက်လဲလိုင်းကားဖြစ်စီကားဖြစ်စီမော်တော်ကားဖြစ်စီစိုက်ကဲဖြစ်စီစီအတွက်ဖြစ်စီပရာဟိတအတွက်ဖြစ်စီဆာအိနယ်လဲဖြစ်စီတကားမပိုက်ဆံလည်းမခံရဘူးအစားမှလက်ခတ်မဲ့ဆိုရင်အကျဉ်းဆိုးသူတို့ကစာလက်လေးလာပြီးတော့လေ
ပိုဆိုးမှာပဲတကားတကားမတို့ကစဉ်းစားကြည့်ပါယဟန်တော်တပါးကလေရည်စားထားတယ်မိကလေးကိုရည်စားထားတယ်ဆိုရင်သူကတွေ့ယဟန်ဘဝအစကတည်းကရည်စားထားမလားမထားဘူးမထားဘူးဒီလိုလေအယတမကပထမနေ့အယတောက်တဲ့ပထမနေ့မှာအယတမမဖြစ်ဘူးတကယ်အရာသဘောတရားအယတမဖြစ်အောင်ယဟန်မှာရည်စားထားနိုင်အောင်နည်းနည်းလေးဖြင့်စားရမယ်ဒီလာမှာချက်တရားရမယ်စီအတွက်ပဲသုံးမယ်စင်ပြေတယ်နောက်လာမှာချက်နှရရမယ်စီပုံများများရမယ်နောက်လာမှာစာအုပ်လို့တဲ့လေစာတန်သာဆိုတော့ကြတဲ့တထောင်းရတယ်ပေါ့ကောင်းတယ်စာအုပ်ရပြီပြီးရင်စာတော်တော်တက်လိုက်ပြီးတော့လေကြတဲ့တန်းအစဲတန်းတန်းနဲ့စဲရပြီးတော့ဟွန်းငါမှအခုနဝကမအပေါ်ရပြီနော်ဒီမှလည်းမိကလေးတယောက်ရှိတဲ့သူပိတ်ဆံပြီးရင်တော်တော်အဆင်ပြေမှာပါဆိုပြီးတော့အဒီမှာဖြစ်သွားတယ်ဒါပေါ်ပေါလာအစာမှနည်းနည်းလေးပဲပြီးတဲ့အတွက်နောက်မှအလိုတိုတန်နိုင်တယ်ဒါပေမဲ့တခါမှကြက်ဆဲကြက်တကြမှနော်တပြားမှမပြီးဖူးဘူးဆိုလို့ရှိရင်အဲ့ဒီယဟန်တော်ကမိမပြက်ကိုငှားလို့ရမလားအနေဆုံးတတိလီတွားတဲ့အခါမှငှားလို့မရဘူးလားပိုက်ဆံမရှိတဲ့အခါမှယဟန်တော်မှာတပြားမှမရှိဘူးဆိုရင်ပိုက်ဆံလုံးဝမကိုင်းဘူးဆိုရင်တတိလေးသွားတဲ့အခါမှာမစင်စားတဲ့အခါမှာတအပင်ပန်းတဲ့နားကျင်တဲ့အခါမှာမိမပြက်ကိုငှားလို့ရမလားဖြစ်နိုင်မလားဘယ်လိုမှမဖြစ်နိုင်ဘူးဖြစ်နိုင်ချက်ကသုံးညာဒါကြောင့်အကောင်လုံးဒီနဝကမနည်းနည်းချင်းကတ်တာဖြင့်စာတန်တာတွေကိုနဝကမနည်းနည်းချင်းကတ်တာဖြင့်ပရဟိတအတွက်နည်းနည်းချင်းကတ်တာဖြင့်စာတယ်အဲ့ဒီမှာစာပြည့်စည်သွားတယ်အဲ့ဒီမှာသာသနာစာကွယ်တဲ့မြတ်စွာဘုရားကဂာမိနီတန်ရုပ်တန်ရုပ်တန်နိဂာမိနီတထေးကိုပျော်ပြတော်မူတယ်ညင်းလို့မရဘူးမကြိုက်ဘူးဆိုရင်မဟာယာနာဖြစ်သွားပြီ။ဘာကြောင့်လဲ?တခြားလေသာသနာနဲ့မညီတော့ဘူးတခြားသာသနာ heterodox မဟာယာနာဖြစ်သွားပြီပေါ့။ theravada လုံးမဲ့ဆိုရင်ပိုက်ဆံဘယ်လိုမှသာသန်သားတွေကလည်းဘယ်လောက်ဆင်းရဲဆင်းရဲဘယ်လောက်လို့အလို့အာလက်ထဲမှာတခါမှမကပ်ဘဲနဲ့တခါမှလက်မခံမှပဲ theravada ဖြစ်ပါတတလုံးမှာတခါတဲ့လက်ခံလို့ရတဲ့စွတဲ့ယဟန်တော်ကမဟာယာနဖြစ်သွားပြီအသက်ဘီအန်တရဲ့ဖြစ်တဲ့အချိန်မှာကြတရားပဲလက်ခံလို့ရတဲ့စွတဲ့ယဟန်တော်ကမဟာယာနယဟန်အဖြစ်တမှကြပါထေရဝါဒမဟုတ်တော့ဘူးအမြင်မြဆုံးကထိန်ဆိုတာယဟန်တော်တွေကိုမက်ဖို့အခုအောင်မြင်နိုင်အောင်ထောက်ပံ့တဲ့ကထိန်အခုငယ်လာကြည့်ဓမ္မစရိယရာပြီးမှမက်ဖို့ရအောင်မဟုတ်ဘူးအစာတန်တာအားလုံးကဓမ္မစရိယမတိုက်ခင်အသက်ရှင်းမလားအာမခံပြီးမလားလုံးဝအာမခံလို့မရဘူးဒီပိုက်ဆံကိုင်းတဲ့ယဟန်တော်တွေကသူတို့လိုလာတဲ့ဟာတရားရာကိုင်းနှုတ်ပြည့်တော်တဲ့အထေအသက်ရှင်မဲဆိုတာတရားရာကိုင်းနှုတ်အာမခံပေးမလားမခံနိုင်ဘူးဒါမဲ့အဲ့ဒီအချိန်ထိသူတို့ပိုက်ဆံကိုင်းတဲ့အတွက်တိလာမပြည့်စုံဘူးလေအဲဒါကြောင့်တမာထိလည်းမပြည့်စုံဘူးအဲဒါကြောင့်ပညာလည်းမပြည့်စုံဘူးအဲဒါကြောင့်မက်ဖို့
ဘယ်လောက်လုံးလုံးဘယ်လို့မှမအောင်မြင်နိုင်ဘူးမရောက်ရနိုင်ဘူးတကားတကားမှတို့ကယဟန်တော်ကိုတမနေအတွက်တောင်းနဝကမကမဆွင်အခုလိုင်ကာစီဖို့တခါတည်းဒီဆက်စကံပဲကိုင်းတော့တခါတည်းပြေးလိုက်ပါဖျားအဲ့ဒီဆက်စကံအတွင်းလုံးဝမသိမပြင်းလုံးတော်မူနိုင်ဘူးဆိုတာလုံးဝသိချလားမသိချဘူးဆက်စကံအတွေ့တောင်းကြက်တရားတောင်းအဲ့လိုဆိုရင်တထောင်တထောင်ပဲပြောမလဲလုံးဝမကပ်ရဘူးအဲ့ဒီအခါမှာယဟန်တော်ကပြင်းလုံးတော်မူတဲ့ဆိုရင်ငရဲကြတတ်တဲ့ဘာကြောင့်လဲမြတ်စွာဘုရားရဲ့အဆုံးအမတော်ကိုမလိုက်နာတဲ့အတွက်ပါပါဘိတ်ခူယဟန်ဆိုဖြစ်သွားပြီအဲ့တော့မြတ်စွာဘုရားကပါပါဘိတ်ခူတို့ကိုဘယ်လိုမိန့်တော်မူလဲငရဲကြီးမဲတဲ့မိလောင်ပြိတာဘဝရမဲတဲ့ဒါကြောင့်ယဟန်တွေကိုပိုက်ဆံကိုခဏတစ်ဖြုတ်အတွက်တောင်မကရဘူးကတခဏအတွက်တောင်မကရဘူးဘာအကြောင်းနဲ့မှမကရဘူးဘာကြောင့်လဲသူကိုအခုချက်ချင်းမက်ဖို့ရစေချင်တယ်ဒါပေမဲ့ဆိုပါဆိုယဟန်တော်ကအခုချက်ချင်းမက်ဖို့မရနိုင်ဘူးအခုချက်ချင်းတရားအမထုံနိုင်ဘူးတကယ်တော့အာမထုတ်ဖူးဘူးမအားဘူးဒါမှမဟုတ်သူဆရာတော်မအားဘူးဘာပဲဖြစ်ဖြစ်အဲ့ဒီယဟန်တော်ကနောက်ဘဝမှာသူကတိစတဲ့ချမ်းသာတဲ့ဘဝရမှာဘာကြောင့်လဲဘာကြောင့်မြတ်စွာဘုရားတရားစကားနားထောင်လို့သီလပြည့်စုံလို့သူကတိချမ်းသာတဲ့ဘဝရတယ်ယဟန်တော်ကိုဒီနေ့တရက်အတွက်ပဲပိုက်ဆံကမဲ့ဒါဆိုတော့တခါလိုင်းကနဲ့စီလို့ရပြီလေအဲ့လိုကလိုက်ပြီးတော့သူကဒေသနာကြဖို့အချိန်လည်းမရှိဘူးဘာမှလုပ်ဖို့အချိန်လည်းမရှိဘူးဒေဆုံးသွားမယ်ဆိုရင်ငရဲကြငရဲကြပြီးရင်တော့အမြန်ဆုံးပြန်လူဘဝနတ်ဘဝရနိုင်မလားအဲ့လိုဆိုရင်ကိုကဆုံးဖြတ်လိုက်ပြီးကောင်းပြီဒါဆိုငရဲနှစ်တထောင်သွားမယ်ပြီးရင်ပြန်လူဘဝမှာပြန်လာမယ်အဲ့လိုခန်းတက်လို့ကိုပါတာကိုပါသာစီစဉ်လို့ရလားမရဘူးကောင်းတာဆိုနှစ်တသိန်းငရဲသွားမယ်ပြီးရင်လူဘဝလာမယ်အဲ့လိုစီစဉ်လို့ရလားမရဘူးငရဲတခါကြာပြီးရင်လူဘဝဘယ်တော့ရမလဲဆိုတာဘလူဘသူမှမခန်းတတ်နိုင်ဘူးနှစ်ကဒင်းနဲ့ချီပြီးကဘာနဲ့ချီပြီးကြတတ်တဲ့ဘာကြောင့်လဲယဟန်တော်ကပိုက်ဆံကင်လိုက်ပြီးတော့ဒေသနာမကြခင်ပိုက်ဆံမစွန့်ခင်ပြင်လွန်တော်မူမီပြီတအားအန်တီအများတဲ့တွေ့လားတအားတနာစရာကြီးအဒါကြောင့်မြဲမြတ်တဲ့ကထိန်အမြဲမြတ်ဆုံးကထိန်ဆိုတာတကားတကားမှာတို့ကိုယဟန်တော်သူရဲ့မက်ဖို့လိုလာတဲ့အခါမှာပဲချစ်ချင်းရနိုင်အောင်မေယာဘဲနဲ့ပြင်းလွန်တော်မူပြီးအ ਨੇ ဆုံးလူဘဝနတ်ဘဝမှာဆက်အားထုတ်နိုင်အောင်လှုပ်ထားတဲ့ကထိန်အမြင်မြတ်ဆုံးကထိန်ဖြစ်ပါတယ်အဲ့လိုယဟန်တော်တွေကအခုချစ်ချင်းမက်ဖို့ရအောင်နောက်မှမက်ဖို့ရအောင်ဒါမှမဟုတ်တည်ဆုံးပြင်းလွန်တော်မူပြီးတော့နောက်ဘဝမှာလူအဖြစ်ဖြစ်စေနာအဖြစ်ဖြစ်စေမက်ဖို့ရနိုင်အောင်ကထိန်ပြန်ထားလိုက်ပြီးတော့စီစဉ်လိုက်ပြီးတော့တကားတကားမှတို့ကကုတော်အမတမှကြီးလွန်တဲ့အခါတကားတကားမှတို့ကသာသနာတော်ကိုမူရင်ဟောတော်မူခဲ့တဲ့အတိုင်းသေရဝါဒါကိုကာကွယ်ပေးတဲ့အတွက်တကားတကားမတို့မှာတကယ်ကြီးအမြင့်မြတ်ဆုံးအလှူဖြစ်တော့တရားလဲအားထုတ်မဲ့ဆိုရင်ဒီဘဝမှာတန်းအတားမဟုတ်ရင်အ ਨੇ ဆုံးနောက်ဘဝမှာအမတာအမြိုက်နိဗ္ဗာန်အောင်မြင်နိုင်ပါတယ်ဒ
ဒါကြောင့်တကားတကားမှသူကအဲ့လိုပဲအမြင့်မြတ်ဆုံးအလှူအမြင့်မြတ်ဆုံးကထိန်အမြင့်မြတ်ဆုံးတရားပွဲအမြဲတမ်းအမြဲတမ်းစံစားလိုက်ပြီးတော့ယဟန်တော်တွေကိုမက်ဖို့ရအောင်အနည်းဆုံးသူကတိဘဝရအောင်အမြဲတမ်းစံစားပေးလိုက်ပြီးတော့သူတို့ရဲ့လက်ထဲမှတကားမှစာအိမ်နဲ့လဲပရဟိတအတွဲလဲစီအတွဲလဲဘယ်လောက်ဆင်းရဲဆင်းရဲဘယ်လောက်လိုအလိုအားကားအတွဲရောမော်တော်ကားအတွဲရောပရဟိတအတွဲရောဘယ်အကြောင်းနဲ့မှတခါမှလက်ထဲမှမကပ်ဘဲနဲ့သူတို့ရဲ့ဓကာဓကာမှကပ်ပြရဝေယဝိစာဘသူလူဖြစ်ရမယ်နော်တရိษံအစင်မပြေဘူးနေရာလဲအစင်မပြေဘူးစပွဲလဲကပ်ပြမဟုတ်ပါဘူးနော်လူတယောက်စီမှာတကာတကာမတယောက်စီမှာအားထားလိုက်ပြီးတော့ယဟန်တော်ရဲ့မြင့်မြတ်တဲ့လမ်းမှာတကယ်ယူဝတဲ့မူတိန်ဖြစ်နိုင်အောင်အာပီချင်းဖြင့်ဒီဘဝမှာတန်းအဒါမဟုတ်ရင်အနေဆုံးနောက်ဘဝမှာအမတအမြိုင်နိဗ္ဗာန်အောင်မြင်နိုင်ပါစေဂုံတတိချမ်းသာပါစေ မင်္ဂလာအပေါင်းနဲ့ပြည့်စုံပါစေ